CapCut ရဲ့ text feature ကဗီဒီယိုမှာစာတန်းတွေခေါင်းစဉ်တွေထည့်သွင်းတဲ့အခါမှာအသုံးပြုတဲ့ tools တစ်ခုဆိုတာအားလုံးသိပြီးသားဖြစ်မှာပါအဲ့ဒီ text feature တွေကိုဝင်လိုက်မယ်ဆိုရင်နောက်ထပ်အသုံးပြုလို့ရမယ် text feature တွေအများကြီးရှိသေးတယ်အဲ့ဒီထဲမှာကျွန်တော်တို့အသုံးအများဆုံးက ရိုး text ဒီ text ကကြောက်ကျွန်တော်တို့လိုချင်တဲ့စာသားကိုရိုက်ထည့်လိုက်မယ်ပြီးရင်ကျွန်တော်တို့အဲ့စာသားရဲ့ font ပုံစံတွေနောက်ပြီးတော့ font style တွေ font effect တွေ font animation တွေကိုလိုတလို့ရွေးချယ်အသုံးပြုလို့ရတယ်ဒါကတော့ text feature ကိုအသုံးပြုတဲ့အခြေခံအဆင့်ပဲရှိသေးတယ်။လောင်းအခု video editing software တွေမှာကဒီ text feature ကိုပဲအသုံးပြုခဲ့တယ်။အခုနောက်ပိုင်း video editing software တွေမှာကတခြားသော text feature တွေလည်းပါလာတယ်။အဲ့ဒီထဲမှာကျွန်တော်က auto caption အကြောင်းကိုပြောပြပေးမယ်။ဒီ auto caption ကဘလို့အလုပ်လုပ်လဲဘလို့အသုံးဝင်လဲဆိုတာကိုဒီ video မှာပြောပြပေးမယ်။ဒါကိုသိပြီးသားလူတွေလည်းရှိလိမ့်မယ်။မသိသေးတဲ့လူတွေဆိုတော့ဆက်ပြီးတော့ကြည့်ပါလို့ရပါတယ်။ auto caption ရဲ့လုံဆောင်ချက်ကတော့အခုကျွန်တော်ပြောနေတဲ့စကားတန်ကိုသူကနားထောင်ပြီးတော့အလိုလျောက်စာသားထည့်သွင်းပေးတာဖြစ်တယ်။အဲ့တော့ဒီ auto caption ကိုအသုံးပြုတဲ့အကျိုးကျေးဇူးအနေနဲ့ကတော့ကျွန်တော်တို့အချိန်ကုန်လူပင်ပန်းတက်တာကျွန်တော်ဒီမှာ video edit service လာအပ်တဲ့အမှားတယောက်ဆိုတော့သူကဆိုရင်သူ့ရဲ့ content တွေကမျက်နှာမှာပါပဲနဲ့ဖန်တီးတာဖြစ်တဲ့အတွက်သူ့ရဲ့ video မှာဆိုတော့အဓိက animation တွေစာသားတွေကအရေးကြီးတယ်။အဲ့ဒီတော့ကျွန်တော်ကစာသားဥမာသူ့ရဲ့ video မှာက2မိနစ်စာရှိတယ်ဆိုရင်2မိနစ်စာအတန်ကိုအကိုလုံးကိုကျွန်တော်ကကိုယ်တိုင်စာသားရိုက်မယ်ဆိုတော့အချိန်ကုန်တယ်လူပင်မဲနေအဲ့ဒီစာကျွန်တော်က auto caption ကိုအသုံးပြုလိုက်မယ်ဆိုရင်ကျွန်တော်အချိန်ကုန်ခံပြီးတော့တလုံးကြီးစာရိုက်ရမလို့တော့ဘူးလူပင်မန်းတာလည်းတက်တာသွားပြီနော်ဒါကတော့ auto caption ကကျွန်တော်တို့ရဲ့အချိန်တွေကိုတက်တာအောင်လုပ်ပေးတဲ့နေရာမှာအရန်ကိုအသုံးဝင်တယ် tools တစ်ခုဖြစ်တယ်ဒီ auto caption ကကျွန်တော်တို့ video editing လုပ်တဲ့ video editor တွေအတွက်ပဲအဆင်ပြေတာမဟုတ်ပဲねကျွန်တော်တို့လုပ်လိုက်တဲ့ video ကိုပြန်ကြည့်တဲ့သူတွေ viewer တွေအတွက်လည်းအသုံးဝင်တယ်တချို့တော့သူတွေကတချို့တော့အခြေအနေတွေမှာအတန်ပိတ်ပြီးတော့ကြည့်ကြတယ်ဥပမာဘလို့အခြေအနေလဲဆိုတော့ဥပမာကိုကလူကြားတူကြားထဲမှာ video ကြည့်တဲ့အခါကျရင်သူများကအနောက်ရှက်မပြည့်အောင်အတန်တိုးပြီးကြည့်တာတော့နောက်ပြီးတော့ကျွန်တော်တို့ bus car မှာ bus car စီရင်ကြည့်တဲ့အခါမျိုးကြရင်အနောက်ရှက်မဖြစ်အောင်အတန်ပိတ်ပြီးကြည့်တာမျိုးတွေကြည့်တတ်ကြတယ်အဲ့ဒီခါကျရင်ကျွန်တော်တို့ကစာတန်းထိုးပေးထားမယ်ဆိုရင်ကြည့်တဲ့သူတွေအတွက်ကိုလည်းအတန်ကိုနားထောင်ကြမလို့တော့ပဲနဲ့စာသားကိုကြည့်ပြီးတော့ဗီဒီယိုရဲ့အကြောင်းရင်းကိုကောင်းကောင်းနားလည်ပြီးတော့ကြည့်ရှုလို့ရတယ်အဲ့ဒါအတွက်လည်းအသုံးဝင်တယ်ခင်ဗျာ Okay auto caption အသုံးပြုပုံတွေကိုပြန်ပြီးတော့ပြပေးမယ် auto caption ကိုအသုံးပြုဖို့ဆိုရင်တော့အရင်ဆုံးကျွန်တော်တို့အောက်က tools bar တန်းက THD text ဆိုတဲ့ T icon လေးကိုနှိပ်မယ်ပြီးမှနောက်ထပ်ဒီ text feature တွေအများကြီးတွေ့လိမ့်မယ်အဲ့ဒီထဲမှာကျွန်တော်တို့ auto caption CC ဆိုတဲ့ icon လေးဟာကိုနှိပ်လိုက်မယ်ပြီးသွားပြီဆိုတော့ဒါကကျွန်တော်တို့ auto caption မှာရွေးချယ်ရမယ့် option လေးတွေပါအပေါ်က generate from ကကြတော့ကျွန်တော်တို့ဒါ video ကအတန်ကိုအာရုံခံမယ်ဒါမှမဟုတ်ရင်ကျွန်တော်တို့ကအတန်ဒီ voice over တွင်းထားတယ်ဆိုတော့ voice over အတန်ကိုအာရုံခံတာဖြစ်ပါတယ်အဲနှမျိုးလုံးရွေးထားလေးရတယ်တွက်တူ auto detect ဖြစ်သွားပြီးရင်ကျွန်တော်တို့ကအခုက spoken language ကကျွန်တော်တို့ကကြိုက်တာထားလို့ရတယ်ဒါက auto detect ဖြစ်နေတာဒါကျွန်တော်ပြောထားတဲ့အတန်ကမြန်မာလိုဖြစ်နေတယ်အကယ်လို့ကိုကတခြားပါတာ language ဖြစ်နေဆိုရင်ဒါကိုရွေးချင်တဲ့ language ကိုရွေးပေးလိုက်မယ်ကျွန်တော်ကမြန်မာစာကိုရွေးလိုက်ပြီပြီးရင်အောက်က template ပေါ့ template ကကျွန်တော်တို့ဒါမြန်မာစာဆိုရင်တော့ဒါအဆင်မပြေတာများတယ်ဒီတခြား template တွေအင်္ဂလိပ် font ဆိုတော့တခြား template တွေတုံးလို့ရတယ်အဲ့တော့ကျွန်တော်ကမြန်မာစာပဲလုပ်မှာဖြစ်တဲ့အတွက်မြန်မာတန်ဖြစ်တဲ့အတွက် default ပဲထားလိုက်မယ်ဒီအောက်က advanced option ရှိတယ် advanced option ကကြောင့်ကျွန်တော်တို့ဒီမြန်မာစာပဲတခြားအင်္ဂလိပ် font တွေဒါအင်္ဂလိပ် font မှာတစ်ခါတည်း translate နဲ့တစ်ခါတည်း auto caption ထိုးရင်လည်းရတယ်ဒါတွေကအခုကဒါ pro အကောင့်မှာရကျွန်တော်က standard အကောင့်ဖြစ်နေတဲ့အတွက်သုံးလို့မရအဲ့တော့ဒါအောက်က advanced option မသုံးတော့ဘူးအခုအောက်က generate ကိုနှိပ်လိုက်မယ်ဒါဆိုတော့သူ့အောက်သူဒါ auto generating caption ဆိုပြီးတော့ကျွန်တော်ရဲ့ video ထဲမှာရှိတဲ့အတန်တွေကို CapCut AI ကနေပြီးတော့အာရုံခံပြီးတော့သူက auto စာတန်းထိုးပေးပါလိမ့်မယ်အဲ့တော့ဒီရာခိုင်နှုန်း100ပြည့်သွားပြီဆိုတော့ဒီစာတန်း text file လေးတွေပေါ်လာလိမ့်မယ်အဲ့တော့ဒီ auto caption ကကျွန်တော်တို့မြန်မာစကားပြောအတန်တွေမှာနည်းနည်းတော့ပြဿနာရှိတယ်မြန်မာစာမမှန်တာမျိုးတွေရှိတယ်ဘာလို့လဲဆိုတော့ CapCut ကကြတော့ Zoji font ကိုပဲသူကတိတာဖြစ်တဲ့အတွက်ကျွန်တော်တို့အခု system font တွေက Unicode ဖြစ်တဲ့အတွက်ကြောင့်သူကနားမလည်ပဲねစာသားတွေကဒီလိုမျိုးတစ်လုံးနဲ့တစ်လုံးချားနေတာမျိုးတွေရှိတယ်ဒါပေမဲ့အဲ့ဒါကိုဖြည့်ရှင်းလို့ရတဲ့နည်းလမ်းတွေနဲ့ကျွန်တော်ပြထားပေးပြီးပါပြီမြန်မာစာမှန်နဲ့ဖုန်းတိုင်းနဲ့အဆင်ပြေမဲ့မြန်မာစာ font style တွေကိုကျွန်တော်တို့အသုံးပြုလိုက်မယ်ဆိုတော့စာကမှန်သွားလိမ့်မယ်ပြီးရင်ကျွန်တော်တို့စာမှန်သွားပြီဆိုရင်ကျွန်တော်လိုချင်တဲ့ font style နဲ့ font effect ကိုထပ်ပြီးတော့ရွေးချယ်အသုံးပြုလို့ရသွားပါပြီ Okay ဒီလောက်ဆိုတော့ auto caption ကဘလို့အသုံးပြုရလဲဘလို့အသုံးဝင်လဲဆိုတာကြည့်လောက်ပြီလို့ယုံကြည်ပါတယ်အကျိုးရှိရင်ကျွန်တော်ရဲ့ဒီဗီဒီယိုလေးကို like and share လေးလုပ်သွားပေးပါပြီးတော့သိချင်တာရှိရင်ကျွန်တော်ကို comment မှာမေးမြန်းခဲ့လို့ရပါတယ်ခင်ဗျ